都是跟我没讲的。我跟我的那边啊 ,Especially 不懂是东西不懂出现的人来过。我问的是没电影对吧我是特别特别的我说我不能用的但是我用的是特别的我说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 我明白吧，不？没人呢，是啊。哇，你一天嘛，才对吧？嘞，我得有个，那些工作伊话给的，背他嘞，是吧？嘞，好的。哎，那只能不搞嘞，背的喏，背的钱嘛，那么，变破来的钱是的。好了，对嘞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 ，木蛇木蛇变破来的。我话我话嘞，哦，干嘛你要带的钱嘛？哎，特别嘞，是打的，变来看我这个。啊，第二个个嘞，你再给判别比较，判别比较嘛，喏，来看来呀嘞，喏。主演人嘞，不 ，expert 啥东西，主演人嘞。哎，比较比较地方那个，要多少那些喏？多少那些？偏比较地方嘞，偏来偏嘞，喏。龙华第二边，南岩家边，南岩家边。哎，别用别的有，就那岩石文啥？哎，龙华，反正，别的话就那岩岩龙华，我是家里的嘛，记下哩，哦。当我们去过台南的时候，家都比较台南，家是比台南。嗯，哎，没去过，就那，哎，这个记录少。啊，我那边就就那罗啊，家都比别的难点。要多少呢？谁叫哩？就那罗，我话的，台南的打开嘞，我那台南的打开，我那开，过来张开一楼的，楼比楼深，就那罗，过上过边那没事。哎，单票的钱。哎，单票的钱嘛，不有第二第二什么来是吧？哎，微信不来。嗯，开阳不来，你别说啊，你别，开阳都来的呢，家都比别啊。家都比别啊，嗯。客家都来了，家属有钱。哎呀，见白了啦！你一样都要那些交易啊，不如家属比比哇，你知道？是啥呀？都往那些说，哪来一样好的？等人等人，我说出来个，等伢让我比来钱嘛，我都往那些说，等人人人泥巴老实的，对啊，或者你古代老实人，现在古代老实，但人人泥巴老实的，哎，人人泥巴不喏，老往比伢来说，你他说哈，就老去你输了，不如对面他来，就比的。哎，我买了币嘛，没人来。谁都孤独啊，喏，谁都孤独。哎，哦，昨年的币没算，他现在底下空多了，空多了，好了。啊，腰包多万的算，人家看见啊，币东西，喏，哦，币，我抽他半亩。哦。你那个我阿那么的啊，也有他半的，说的，付的是几家搞的。啊，对。昨落来的我抽他半亩，共币币是大概那搞的啊，可能有多万的算拢，数数细细呢。哦。币那我说啦，哎，好，那币怎么样？那个币啊，你。啊，这有几下来按按的嘛，啊。我西方歌手教过咩讲的？我教过你那边啊 ，Especially 舞龙是东西舞龙个主演的来过，你有来多少广告多咩？就前年你没对多老多咯，好，你讲你讲阿姑呢？阿姑讲你讲阿边来阿姑呢？阿爸阿背他的几多边会面来看你啊？哎，路你他没有别多的，阿罗你讲你以前哦啊，包括伊嘞，哪里你老比过咯？好，你讲你讲阿老细路路去玩啦，好嘛？哦，我今年用的那单呢，老公妈逼的。啊，那咱们平时那白嘛的，是这个皮料，喏，我那冰拉的斯哥，皮料，皮料，冰拉的，皮料都，皮料个来皮料，我那冰拉的斯皮料，印尼啊皮料，都有皮料，泰国皮料，但为就那季节的，可能你们那年也老冻吧，冰来冰我。我皮肤里没记住了，我得抽皮的，你那皮的，不比我皮的，哎，那种皮啊，那么温江南岸没去，现在么提升的南岸的公路呢，温皮里的所以你他也便宜啊，对呀，啊，就说但那些话说的这些，那些钱你搞了，没有呢，无所谓，那些钱你啊，你也带没，嗯，但有的呢，我喏嘛，当然那些没得人多。哦，四川白拖到嘛，就罗，哎，罗本来没有呢，但第一呢是卡表，再往第拖来的，哎，再往拖来的钱嘛，对不啦？哎，第一呢，就罗四川呢表呢钱嘛，白布布呢讲的，哎，讲几个数来讲嘛，喏，啊，就哎罗本来没有面啊，罗，但他照顾钱的数呢好，地大些的，喏。那如果要讲罗，我话不，我这个巴龙地哦，我以前我罗他，啊，那在木皮山那白嘛是他，你包括那是做嘛？第四代开嘛有，不偏爱武术，表他嘞，那年的高嘞，他就那话，表情啊，喏，就那都也到来也我的，算他的，好少，好的，
ညမင်းတို့ကြေကြော်နေတဲ့ဟာတွေအခုဘယ်နဲ့ရှိသားပါနော်အဲစစ်ကိုခေါ်ရင်လာမယ်တော့ပါဟုတ်ရုပ်တည်နေခုကြပြေးတာပါနော်ပြီးတော့တကယ်တမ်းပြောရင်အဲ့လိုပြေးရတယ်တရုတ်ဘက်ကိုဝင်ပြေးတယ်ဆိုတာအခုကနေမှမဟုတ်ဘူးဇာကျွန်တော်စီတန်မလုတ်ခင်နေရာမှာရှိတယ်ဟုတ်ဒီအလောဘန်တိုက်တဲ့ချိန်မှာလေအဲ့လို feel fear တွေပြေးကြဒါကျွန်တော်ဒီမှာလည်းပြောဥပါတယ်အဲ့လိုပြေးတဲ့ချိန်မှာအဲ့ဘက်ကိုရောက်သွားတဲ့အာစစ်သားတွေရှိတယ်အဲပြီးရင်အဲ့လိုဖင်မာတန်ရာကြီးနဲ့တွေ့ကြရအဖျဲသီးကားကိုကူညီတောင်းပြီးတော့တက်ကုန်မျောရောင်းပြန်လာရတဲ့ကောင်မျိုးတွေရှိတယ်အဖျူဖျဲကြီးဖြစ်တာပေါ့နော်အခုလိုမျိုးပဲအခုလိုတတုစည်းကြီးတော့မဟုတ်ဘူးအဲ့တော့330တော့မကျော်ဘူးအဲ့တော့ကကျတော့ဟိုခု2ယောက်3ယောက်ဒီဟို2ယောက်3ယောက်အဲ့လိုမျိုးပြေးတာအဲပြေးကြပြီးတော့အဲ့ဘက်နိုင်ငံကိုရောက်တယ်တရုတ်ကဖမ်းထားတယ်လက်နက်သိမ်းတယ်ပြီးတော့ပြန်လာခေါ်ခိုင်းတယ်အဲ့ခေါ်ခိုင်းနေဆိုတော့မှသွားမခေါ်ရဲဘူးအဲ့နားမှာရှိတဲ့လွယ်ကျယ်လိုနေရာမျိုးကတက်ကနေပြီးတော့သွားပြီးတော့သွားခေါ်ပြရတယ်တန်ရင်မှုကအဲ့လိုမျိုးသွားခေါ်ရတယ်အပြင်အဲ့ကောင်ကဖုန်းဆက်တဲ့အချိန်မှာသူဘယ်နေရာရောက်လို့ရောက်မှန်းမသိဘူးဟုတ်အဲကျွန်တော်တရုတ်လိုရေးထားတဲ့ဆိုင်းဘုတ်တွေတွေ့တယ်တော့ပြီးရင်အဲ့လိုတရုတ်ရေးအဲ့ဒီသူတို့စစ်သားတွေอ่ะဗောနော်အဲ့မြန်မာဒီထွက်ပြေးလို့ဝင်ရောက်လာတဲ့ကောင်ကသွားချက်ချင်းပြန်တနက်သိမ်းထားပြီးတော့သွားမင်းငါတို့ဘက်ဝင်တယ်အဲ့လိုလုပ်တာဟုတ်ဟုတ်သူတို့နဲ့အရန်ကိုတအားသာတာရှိပါဆိုတရုတ်ကနော်အဲ့လိုလုပ်တာနော်အဲ့လိုလုပ်တာမင်းတနက်တော့ပြေးထားခဲ့ငါတို့နေမိတဲ့ဝင်းမလာနဲ့မင်းအဲ့ဟာကိုကြော်မလာနဲ့အဲ့ဘက်ပြန်သွားအဲ့လိုပြန်လွတ်တာဘောတိုင်နေပိုက်နေဖုံးလိုက်ရမမိဘူးတရားအဲ့လိုပုံစံမျိုးကြီးထိဖြစ်ခဲ့တာဒါအရင်နေရမှာရှိခဲ့တာတရုတ်ပြန်နေပေါ့နော်အခုဆိုရင်ဒါတရုတ်ကိုပြန်တာဘယ်လောက်400ကျော်ပါ400ကျော်ပါ450 500နီးပါးပေါ့တဘောကြတယ်နောက်ပါကြတယ်ကျွန်တော်ဒေါ်လာရေးရဲဘော်တွေကိုမှာကျင်တာအဲ့သူတို့ပြေးပုံပြေးနီးလေးကို drone နဲ့ဗီဒီယိုမှတ်တမ်းလေးမဟုတ်အခုဟာဗျာဘလုံးမကူမသိလိုက်တာဖြစ်မယ်တဲ့တော့နေလက်စားလက်နာဖြောက်ပြီးပြေးကြတာတဲ့အဲ့လိုပုံစံမျိုးဖြစ်လိုက်တယ်တို့ဆိုလိုက်ရိုက်မှာဟုတ်ပဲညာနော်ပြင်ဒါအခုနောက်တစ်ခုကဒါအကြောင်းဆိုးဝင်းကဒါလေဒါ2013ဈေးကို2024 2025စစ်3ဈေးဘဏ္ဍာပါတယ်ဘဏ္ဍာဘဏ္ဍာရေးကော်မရှင်အစည်းအဝေးမှာဒါစစ်3ဈေးကိုတိုးမြင့်ပြီးတော့တုံးဆွဲဖို့ပေါ့နော်တုံးဆွဲဖို့နောက်ပြီးတော့ပြည်သူတွေရေရှည်ကအခွန်တိုးမြင့်ပြီးကောက်ခံဖို့မရရင်နော်အဲ तू ကအဲ့မှာဘိုးရပါတွေ့ရတယ်ဆိုတော့ तू ကရမယ့်ငွေကဟို3000 5000နဲ့ဘီလီယံပေါ့ဒါပေမဲ့တုံးဆွဲမဲ့ငွေကျတော့4000 2000ဘီလီယံဆိုတော့ရမယ့်ငွေတက်ကို तू ကတုံးဆွဲမဲ့ငွေကပိုများနေပါဗောလေများနေဟိုအဲ့တော့တဲ့ငွေကိုပြည်သူကိုညှစ်မှာပေါ့ဟုတ်တယ်ကလေး70တတိတာတည်ပြီးတော့များဒီကောင်တွေဝန်စားလာသလားလို့ကျွန်တော်ခုကျရင်ကလေး70တတိတာသူတို့ဘက်မှာရှိလဲထွက်ပြေးရမှာမင်းတော့မလောက်ဘူးကွာမင်းတော့ပြင်းနေနော်ခုလေသူတို့အနေထားအခုလက်ရှိအချိန်ဒီမှာတော်တော်ကိုဘယ်လိုပြောဖျော်ဖျက်ဖြစ်နေတာလို့ပြောအောင်နော်ဟုတ်ကဲ့အဲဒီအခုအရင်တော့ကလည်းဒီနိုင်ငံရဲ့ဘန်နာကိုသူတို့ဖင်ခုတိုင်ပြီးလှုပ်ရှားလှုပ်တာပဲဟုတ်တယ်ဟမ်အဲ့လိုမျိုးလှုပ်တာကနေပြီးအခုဘလုံးမှအရှင်းမပြေဘူးမပြေတဲ့အခါမှာအခုဒါထပ်ပြီးတော့ဒီဟာကိုတုံးဆွဲမယ်ဆိုပြီးတော့ကန့်သတ်မရှိတုံးဆွဲမယ်ဆိုပြီးတော့သူတို့လှုပ်တယ်အဲ့လိုလှုပ်တဲ့ဟာလည်းသူတို့အခြေအနေကောင်းလားဆိုမကောင်းဘူးအရင်လည်းလှုပ်ခဲ့ရမကောင်းဘူးလေနော်ဟုတ်တယ်အဲ့ပြီးတော့အဲ့လိုမျိုးအနေထားမှာနောက်ဆုံးဒါလူသစ်တွေစုတယ်ဗျာဟုတ်တယ်မဟာတရားဒါပေါ်တာဆွဲတာမျိုးတွေလှုပ်တယ်ဗျာဟုတ်ပြီးရင်ဟိုအကြောင်းမျိုးမျိုးရှာပြီးတော့ဖန်စီရိုက်နှိမ့်ဆက်တာလေအဲ့လိုလှုပ်တဲ့အချိန်မှာကိုပဲငွေကြီးရှာဖွေရပါသေးတယ်ဟုတ်တယ်ဟုတ်တော့ကျွန်တော်ဒါပါဝါဘယ်လောက်ယူရစတာစားထိုးလို့ပါတော့လေလူမျိုးတွေငွေကြီးရှာပြီးတော့အဲ့လိုမျိုးလှုပ်တဲ့လှုပ်တဲ့အချိန်မှာကိုပဲသူတို့အခုချိန်ကြီးအဆင်မပြေသေးဘူးအဲ့လိုအဆင်မပြေလို့အခုငါတို့ထပ်ပြီးတော့တိုးမယ်ပြီးရင်အဲ့ဟာအတွက်ကိုအခုငွေတိုးပြီးတော့ကောက်ခံမှုအတွက်ကိုဒါသုံးဝင်းကပြောတယ်ဆိုအဲ့ကောင်နာကားတော့မလားကောင်မကြခင်ပါနော်ဒါပြည်သူပဲနှိမ့်ဆက်ဖို့ချောင်းနေတယ်ဆိုတော့ဟာကိုကြံတဲ့လူတွေလည်းသိစေချင်တယ်အခုချိန်မှာဂျားနေဆိုပြီးတော့နေနေပါတယ်ဆိုတော့သူတွေရောက်လာမှာအဲ့ဒါတွေကသိရမလားကိုရှာသမ ्या ဟာကိုမတော့ရမင်းနဲ့ဒီကောင်နေကိုကြောက်လန့်နေဂျားနဲ့ပေးနေရတဲ့အဆင်မျိုးတွေရောက်လာတော့မှာအကျောင်းကအဲ့ကြတော့ရတဲ့နီးနဲ့ကျောင်းကတုံ့လန့်ကြဖို့လိုတယ်ပေါ့နော်ပြီးတော့အဲ့လိုမျိုးဂျားနေတွေအနေနဲ့လည်းအမြင်မှန်ရဖို့လိုပြီးစစ်တပ်ကတော့လိုပြီလေဆရာကြီးလိုပြီဆိုတော့အခုသူ့ရဲ့ပုံကြားစီတာပုံများနေပြီလေဟုတ်တယ်လူတစ်တယ်စုတယ်စုတယ်စုတယ်ကျွေးကြမရှိလို့မရဘူးလေဟုတ်တယ်ဟုတ်မလားငကိုတည်းကမှမဝင်ပါဘူးဆိုတော့ပေါ်တာဆွဲပြီးဆုထားပါတယ်ဆိုနေမှာဟိုတည်းကလို့ထမင်းတို့ကြော်ကျွေးနေရလို့မသိမပြေဘူးလေတည်းမလားအဲ့ကြထွက်ပြေးမှာပဲလေအဲ့ကြသူတို့အတွက်ဒါကျွေးဖို့အတွက်ကစားလိုလာပြီပြီးတော့ဒါလက်နဲ့ခဲရန်နေပါနော်ဟုတ်အဲကျောင်း2014အဲ2013-14လောက်တုန်းကကျောင်းရှည်တန်းထွက်ရတဲ့ချိန်မှာကျွန်တော်တို့တုံးရတဲ့ကြည်တွေရဲ့ဒါထုတ်လုပ်တဲ့ရက်စွဲက1999တော့98တော့ကျွန်တော်တို့ကြည်စံဖေးမှာပါတယ်ဟုတ်ဟုတ်ဘယ်နှခုနှစ်ထုတ်တဲ့ကြည်စံဆိုပြီးပါတယ်အဲ့ဟာတွေကိုကျွန်တော်တို့သုံးခဲ့ရဘူးလေ
2013 မှာထွက်တဲ့အချိန်မှာ1998 ဆိုတဲ့ကြီးစံနေပေါ့နော်အဲ့ဒီနေ့ကထုတ်ထားတဲ့ကြီးစံနေမကုန်သေးဘူးလွန်ခဲ့တဲ့ဟို15နှစ်လောက်ခဲမှာကြီးလေးရှိပြီအဲ့ကြီးလေးကျွန်တော်ကယူပြီးရှေ့တန်းမှာသွားပြီးတော့သုံးခဲ့ရတယ်ဒါပေမဲ့အခု2023-24မှာဒါတလိုင်းဖြစ်ပြီးတဲ့အချိန်ပေါ့နော်အားကောင်းလာပြီဆိုတဲ့အချိန်မှာ2023-24မှာထွက်လာတဲ့စစ်သားတွေရဲ့အသုံးပြုတဲ့ကြီးတွေကိုကြည့်လိုက်2023-24ကြီးလေးကြည့်ပါအော်အခုထုတ်အခုသွားအခုသွားဟိုလေဟိုဟာဖြစ်နေတာပေါ့နော်ဒလိဘယ်လိုပြောရမလဲကတ်တော့ထုတ်ပြီးတော့ကတ်တော့သုံးနေရတယ်အဲ့ဒီမမီဘူးဖြစ်နေပါတော့အဲနောက်ဆုံးခုနရှေ့ပိုင်းကြီးတွေကုန်လို့အခုသွားမယ်ဆိုရင်အခုထုတ်နေရတယ်အဲ့ဟာကိုပဲအခုသုံးပြုတ်နေရတယ်ဆိုတဲ့ဟာမျိုးတွေအဲ့ဟာမျိုးဆိုတော့တို့ခေရန်ထုတ်လုပ်မှုအပိုင်းမှာလည်းဒါအများကြီးလုံနေရတယ်အဲဒါလိုအပ်ချက်တွေရှိလာတယ်အဲ့ပြီးတော့အရင်ထက်ကုန်ကြလာတယ်ပေါ့နော်ခရီးအသုံးဆွဲမှုကုန်ကြလာရှိလာတယ်အဲ့တော့တို့တွေအဲ့အတွက်လည်းလိုအပ်မယ်လိုအပ်ပြီးခုနလိုပေါ့နော်ဟိုတချို့ဈေးသိပါတယ်ဒါကျွန်တော်လင်းချို့ဘုံနေဆိုတာကဟိုကပ္ပစာထုတ်လို့မရဘူးလေဟုတ်တယ်နော်နိုင်ငံသားနေဝယ်ရတာဟုတ်လားနိုင်ငံသားနေပြီးတော့ဝယ်ဖို့လက်နက်ခရီးဘိုးတွေကုန်မယ်နောက်တစ်ခုကအခုကျွန်တော်တို့ဒေါ်လာရေးဘိုးတွေကပြစ်ချလိုက်တဲ့ MSMD တွေပြတ်ကျသွားတဲ့အတွက်ကြောင့်အစားထိုးပြီးတော့ဟုတ်တယ်ရဟယင်းနေနောက်တစ်ခုကဟိုပေါ့ချက်ဖိုင်တာတွေခဏခဏပြစ်ချခံနေရတော့တို့အစားထိုးပြီးအစ်စ်တွေထပ်ဝဲရမှာပေါ့နော်အဲ့လိုမျိုးအတွက်ကိုလည်းတို့တွေလိုအပ်တယ်လေနော်ဒါပြီးတော့ကျတော့တချို့ဟိုနေမြေတွေမှာဗျာအခုဆိုတရင်ဌာနချုပ်တွေတို့ရဲ့စစ်ငါစင်တွေကပျောက်သွားတယ်တရင်ဌာနချုပ်တွေရှိလာပြီဟုတ်တယ်အဲ့တိုင်းစစ်ဌာနချုပ်တွေဆိုလည်းပျောက်သွားပြီပေါ့နော်ဟုတ်ဟုတ်အဲ့တော့အဲ့နေရာကိုတိုက်လိုက်လို့ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကအဲ့နေရာတွေအဲ့တက်တွေကိုရသွားပြီဆိုတဲ့အချိန်မှာတို့အကုန်လုံးကိုတက်လိုက်တာမဟုတ်ဘူးဟုတ်တယ်အဲ့တို့ကြံနေသေးတဲ့လူတွေလက်နက်မချတဲ့လူတွေလည်းခုနကလိုပေါ့နော်ဟိုထွက်ပြေးရတဲ့သူတွေကအများကြီးရှိတယ်။အဲပြောရရင်ဒီတက်ကြီးကြားလိုက်လို့သူတို့အကုန်လုံးတေသွားမှာမဟုတ်ဘူး။အဲအိုက်တက်ကြီးကနေနေလို့မရလို့ထွက်ပြေးတဲ့အသက်ရှင်နေသေးတဲ့သူတွေရှိတယ်။ဒါပေမဲ့အဲ့ကောင်တွေကအဲ့နေရာကိုနေလို့မရတော့ဘူးလေ။အဲ့နေရာကိုကျွန်တော်တက်ဖွဲ့တွေတင်းလိုက်ပြီ။အဲအိုက်ကောင်တွေကိုထားဖို့အတွက်ကိုနောက်တနေရာသူတို့ကစီစဉ်ရတယ်။စီစဉ်ရဟိုနေ့ပြောတဲ့ကောင်ဆိုအဲ့လိုပဲ။တော့မိမကမရဲမေးတယ်။ဘာလိုက်ထဲမှာဒီတိုင်းပြစ်ထည့်ထားတယ်။ဘာဖြစ်လို့လဲဟိုမှာလိုင်းကနေမဆောက်ရသေးလို့ဇရက်လည်းမရှိဘူးသိတော့လားစစ်ရှုံးတဲ့ကောင်တွေအကုန်လုံးတခြားတပ်မှပြန်ပြီးတော့ပို့ရတယ်ပို့ရတဲ့အချိန်မှာအဲ့ကောင်တွေနေဖို့အတွက်ကိုစီမံရတယ်စီမံရမယ်ဆိုတဲ့အချိန်မှာဒါနေထိုင်ရေးစားရေးတောက်ရေးသူတို့အကုန်စီမံရတာလေအဆောက်အဦတွေပါလေကျွန်တော်သူတို့ပြန်ဆောက်ရတာရှိမယ်အဲပို့ဆောင်ပေးရတာရှိတယ်နေရာပြန်ချဖို့အတွက်လုပ်ရတာရှိတယ်အဲ့လိုယာယီပတ်လေနော်ယာယီအဲ့နေရာတွေထပ်သိရင်ထပ်ပြေးပေါ့အဲ့ဒါဒီဘိုင်းပေါ့နော်အဲ့ကြအဲ့လိုမျိုးအတွက်ကိုလည်းသူကကုန်ကြစည်တွေအများကြီးရှိတယ်ဟုတ်တယ်အဲ့ကုန်ကြစည်တွေအတွက်ကိုသူကဒီဥစ္စာတွေတိုးမြင့်ပြီးတော့သူကသုံးဆွဲမယ်ဆိုပြီးတော့လှုပ်လာတယ်ပေါ့နော်ဒါကတော့တမင်သက်သက်ကျွန်တော်အာနိုင်ငံဗန္ဓာကိုလွဲသုံးသားလှုပ်တာအတိလင်းပေါ့နော်ဆောက်ရှက်မဲ့စွာနဲ့အခုလိုမျိုးထုတ်ပေါ်ပြောဆိုတာပေါ့လေနော်အဲ့ကြဘလိုပဲဖြစ်ဒီအခြေအနေကိုကြည့်ခြင်းအပြင်စစ်တပ်ကတော်တော်လေးကိုဖျို့ဖျက်ဖြစ်ပြီးတော့သူတို့ရဲ့အခြေအနေမှန်တွေကိုသူတို့တွေဖွင့်ဟပြီးတော့ဝန်ခံလာတဲ့ပြရုပ်တွေပဲလို့ဒါကျွန်တော်ကပြောမှာလေနော်စီးပွားရေးနိုင်ငံတလောက်ဟိုဘလိုပြောမလဲပြက်နေပါလေဆိုမှဒီကောင်တွေကပြည်သူရဲ့လယ်ဘေးကိုထတ်ညံ့ပြီးတော့အခွန်တိုးမြင့်မယ်ဆိုတော့ဘလို့ဟုတ်တယ်အဲကျတော့ဘလိုပဲဖြစ်ဖြစ်ပေါ့နော်ဒီလိုလောက်ရက်တည်းကတော့သူတို့ဘက်ကအဲခေါင်းစဉ်အမျိုးမျိုးပြပြီးတော့တစ်ခုပြီးတစ်ခုသူတို့ကတိုးလာမှာပဲပေါ့နော်အဲကျအဲ့လိုဟာတွေကတောက်လျှောက်ရှိနေတယ်ပါဘယ်ချိန်မှမရှိဘူးလဲဆိုတော့ဘယ်ချိန်ကျမှပျောက်သွားမလဲဆိုတော့သူတို့တွေလုံးဝချုပ်ငိမ့်သွားတယ်ဒီအနာချင်းစနစ်ကြီးလုံးဝအဆုံးသက်သွားတယ်အဲ့လိုမျိုးအချိန်ကြမှာပဲဒီလိုမျိုးရုံမှားမှုတွေကပျောက်သွားမှာဟုတ်တယ်အဲ့ကြအဲ့အချိန်နေထိရောက်ဖို့အတွက်ကိုကျွန်တော်တို့ကချီးမြှောက်ခွန်အားနဲ့စူးစမ်းဖို့လိုတယ်ပါဝင်နိုင်တဲ့ဟာမှန်များပါဝင်နိုင်မှုလိုတယ်ဒါမှသာအမြန်ဆုံးဒါကျွန်တော်လွတ်လပ်တဲ့ဘဝတွေကိုရမှာနော်မှန်ပါတယ်